education day ma di buddhist education lo pyo lai yin ga lo tacha ba da wan de le be shi ni de twe buddhist education lo ma pyo be ne twa ba pyo lo more education chen sarita ne atinya pho pyo tu de yi twe pinya yi lo ma pi lo cha ma yi kaung mu twe se yu ne yesi pa sai chen tin ne khu a do ye ti ri ko ta da na ju phwe yi ya တပြည်လုံးမှာလောက်ကစာမျက်နှာတွေလောက်ကနေငံတော်မှာဒီကနေ့တို့ဆေးရုံဆိုတော့အားလုံးမဆက်နဲ့ငါးခုပို့ပြီးသားတယ်အဲ့တော့ဒီကနေ့မြင်းညာမှာမျက်စိအလှူရယ်တခြားကျမ်းမာရေးအလှူရယ်ဂုမြင်းညာရေးအလှူရယ်မြင်းညာရေးအလှူထဲမှာ modern education သာမဟုတ်ပဲねမော်ရယ်အကျူကေးရှင်းမှာပါဝင်လို့ဆိုပြီးတော့တို့မြင်းညာမှာတို့အဲ့ဒါဆောင်ရွက်ကြတယ်အဲ့ဒါဆိုဒီကနေ့နည်းနည်းခင်းမှာအဲကျောက်စာပြီးကြီးကို အချက်တော်မိသားစုကဝမ်းဝမ်းပြီးတော့တိဆောက်တယ်ငါကွန်ပျူတာတွေထည့်ပြီးတော့တက်ဆက်ပြီးတော့ဒီမှာလူတိုင်းတွေပြန်ပြီးတော့ကလေးတွေကိုပညာသင်ပေးတဲ့အခါမှာမော်ဒန်နဲ့မော်ရယ်တွဲသင်ဖို့ဆိုပြီးတော့ဆက်ဆံမားတွေကိုတုံ့ပြန်အားတက်တော့တယ်ပြေကြကတော့တိုင်းပြည်အောက်ခြေမပြတ်ဘူးပညာရေးထဲမှာကိုယ်ချင်းတရားပါတယ်တိုင်းပြည်မျက်စိမကမ်းဖို့နော်တိုင်းပြည်သားလူအများအားလုံးပါပညာတက် ไอ้เรื่องแจกกันทีนี้คู่เอริเมคู่ด้วยทีนี้เนี่ยมาดูลายอกสวัสดิ์จาจินဖြစ်ပါတယ်လို့တဲ့မြေသားလူများကတို့အဲ့ဒါဝမ်းမြောက်စေဖို့တရင်ကောင်းပါပါတယ်ဆက်လက်ပြီးတယောက်လာသူများမှာတိရကုတော်ဝင်နှစ်သက်စာသင်ဆောင်အတွက်ရေဆက်သုံးချအမျှပေးဝေခဲ့ကြပြီးတော့တိရကုအဋ္ဌိဋ္ဌံကျုဆိုကပထမပိုင်းအခမ်းအနားစီစဉ်ကိုရုပ်သိမ်းခဲ့ပါတယ် ခန္ဓာစီစဉ်ဒုတိယပိုင်းမှာတော့တာဝန်ရှိသူများကတိရကုတော်ဝင်နှစ်ထပ်ကျောင်းဆောင်သိကြီးကိုဖေးချိုးဖြတ်ပြီးတော့ဖွင့်လှစ်ပေးခဲ့ပါတယ်။ဆက်လက်ပြီးတိရကုတော်ဝင်နှစ်ထပ်ကျောင်းဆောင်သိရဲ့မင်္ဂလာအမြီဆိုင်ဘုတ်ကိုကပ္ပတသနာပြုတိရကုဆရာတော်ဒေါက်တာအရှင်ညာနေထရာမှာဆက်ကလုတ်နှိပ်ပြီးတော့ဖွင့်လှစ်ပေးခဲ့ပါတယ်။ ကပီးမော်ကွန်ကြောက်စာတိုင်ကိုကပ္ပတသနာပြုတိရကုဆရာတော်ဒေါက်တာအရှင်ညာနေထရာမှာဦးဆောင်ကအမွေးနှက်သားရေးများပတ်ဖြန်းပြီးတော့ရွှေမိုးငွေမိုးများရွာသွန်းဖြိုးပေးခဲ့ပါတယ်။ ကျကူဆောက်လုပ်လူတိုင်းခဲ့တဲ့တိရကူတော်ဝင်နှစ်ထပ်ကျောင်းဆောင်ဟာဆိုရင်အခန်းရှိခန်းပါတရ၄၀ပြီး၃၀ပြီးစင်ဝင်ပါ၄ခန်းတွဲနှစ်ထပ်ဆောင်ဖြစ်ပါတယ်။ခန္ဓာစီစဉ်နောက်ဆုံးမှာတော့အလူရှင်များတာဝန်ရှိသူများကကျောင်းသားကျောင်းသူများအတွက်စာရေးကိရိယာများပေးရလှူဒန်းပြီးတော့ ခန္ဓာကိုအောင်မြင်စွာနဲ့ချုပ်သိမ်းခဲ့ပါတယ်ပရိသတ်များခင်ဗျာအခုလောက်ဆိုရင်ငင်းချက်မျိုးအမှတ်၄ချိန်ခင်ပညာထက်တန်းကြောင့်တိရကူတော်ဝင်နှစ်ထပ်စာသင်ဆောင်ဖွင့်ပွဲမင်္ဂလာခန္ဓာကိုကြည့်ရှုပြီးတော့ကုသိုလ်တရားတွေများဝေခံသားနိုင်မယ်လို့မျှော်လင့်မိပါတယ်ကြည့်ရှုပြီးတော့ကုသိုလ်ပွားများပေးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ